နော် K+ software သုံးနေလူတွေနော်ကျွန်တော်ငွေဝင်ထွက်ပေါ့နော်စိုက်ဘယ်လိုစမတ်မလဲဆိုကျွန်တော်ပြပေးမယ်နော်ကျွန်တော်တို့ဒီ K+ ကကျွန်တော်တို့ line signature ရှိလို့မရတဲ့ကြောင့်ကျွန်တော်တို့ဒီဖုန်းနဲ့စိုက်စမတ်မယ်ပေါ့နော်ကျွန်တော်ကတော့ဘန်ထဲမှာသွားပြီးကျွန်တော်တို့ဒီကောင်လေးကိုတစ်ချက်နှိပ်မယ်နော်ကျွန်တော်ပြပေးတယ်မယ် line နှိပ်ပါပြီးရင် next ကိုနှိပ်မယ်နော်ဟုတ်ပြီဒီနေ့မှာရောက်ရင်ကျွန်တော်တို့မှာဘာသာစကားယူရမယ်နော်အင်္ဂလိပ်စာထိုင်းစာနှစ်မျိုးရှိတယ်ကျွန်တော်တို့ရဲ့ဖုန်းနဲ့ပို့မယ် message ပေါ့နော်အင်္ဂလိပ်စာနဲ့ပို့ချင်တာလားဒါမှမဟုတ်ထိုင်းစာနဲ့ပို့ချင်တာလားကျွန်တော်နှစ်မျိုးကြိုက်တဲ့ရွေးပေါ့နော်ကျွန်တော်ဒီဖုန်းနံပါတ်ကတော့ထည့်ရမလို့နော်ဖုန်းနံပါတ်ကသူ့လိုထည့်ပြီးသားဖြစ်တယ်ကျွန်တော်တို့ဘဏ်ဖွင့်လာတဲ့ဖုန်းနံပါတ်ပေါ့နော်ဟုတ်ပြီကျွန်တော်ပြီးရင်သိချရဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ share တဲ့သူမေးမယ်နော်ကျွန်တော်တို့ဒါတစ်နှစ်ကိုပေါ့နော်199ပဲကြမယ်ပေါ့နော်နှစ်စင်ကြီးပေါ့ okay ကျွန်တော်တို့တကယ်လို့စမတ်မယ်ဆိုရင်တော့ confirm နှိပ်ပြီးတယ်ပေါ့နော်တစ်နှစ်ကို199ပဲတော့ကြမယ်ပြန်နော်ကဲလို့မိတ်ဆွေတို့ကအသုံးပြုခြင်းနဲ့ဆိုရင်တော့အတီးပြုတ်ပေးပါတော့ကျွန်တော်ကတော့ဒါမသုံးမပြုတ်ဘောနော်မိတ်ဆွေတို့မတည်သေးတဲ့လူတွေအတွက်ဒါစမတ်လို့ရအောင်ကျွန်တော်ကပြပေးတာဖြစ်ပါတယ်ပြန်နော်ဟုတ်ပြီကျွန်တော်ကကိုနီးနဲ့ဘောနော်ဒီကက်စီကွန်ပန်ကိုကျွန်တော်တို့ဒီငွေဝင်ထွက်ကိုစာရေးစမတ်ထအဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်ဗျ